ကလေးတင်ကန်းတစ်ခုပြောင်းမယ်ကာကြီးပရိယတ္တိပေရံသံပတ္တိဝိပတ္တိသာတိယယေဟိပါပုဏတ္တိယထဘိက္ခုတံပိသဗ္ဗံဝိပါဝေယိတိအထပနတိတုပိတကေတုတိဝေရောပရိယတ္တိပေရောတတ္ထဘောကာဝေဒိဋ္ဌောဟိပရိယတိယောအလကတုပမံနိသရဏထပန္တာကာရိကပရိယတိတိပရိယတခုနဲ့တည်းဆန်တဲ့အကြောင်းအရာဒီပေါ်ဗျာဒါတွေကံငယ်တထယာဒုက္ခိတာကာကြီးဥပါရံပါတိဟေတုပရိယသုတာမအယအလကတုပမအလကတုပမပရိယတိနည်းနဲ့လိုက်တော့သာသနာသမိုင်းမှာအများနှုတ်ကျွနေတဲ့ဆရာတော်ဥပပိလာဟုတ်လားကုတေတိမရဲ့ရောက်ဆရာတော်ဥပပိလာပရိယကိုလွှဲဆောင်တတ်တော့တထယဒုက္ခိတာခာကြီးဥပါရံပါတိဟေတုပရိယပုတ္တမအယံအလကတုပမသာလယံသနာယဟုတ်တံသယတဝိဘေခွေပုရိသောအလကတတိကောသဝကြရှိကြီးဆိုတော့ပြန်လာထုတ်လိုက်တော့ပြန်လာတံကိတာဟေတုဒုက္ခိတတဘေခွေဓမ္မနန္တိသူလည်းပါမှဖြစ်မှာသူမပါလည်းဖြစ်ပါဠိတော်မှာပို့ပြီးတော့ပေါ်ပေါ်လွန်းလွန်းထင်ထင်ရှားရှားဒုက္ခိတဖြစ်ပေါ်မှာပေါ်ပြထားတာကိုပါရဇိကံသမင်နာ16ဒီလက်ခံအထက်ကထာသမင်နာ21 22အထက်ပါဠိနည်းသမင်းနာ24သုံးကြံလုံးဆိုင်တဲ့ဝါကြသုံးကြံလုံးဆိုင်တော့တန်ရတဲ့နဲ့စတော့ဟာဒီချိန်နဲ့စတော့ဟာဖြစ်ပါလားဟုတ်လားနံပါတ်1ပြအနပေးရမယ်အနပေးတော့ခါကိုဝကြဟောပေါ့ဧသောဟိပရိယတိယောလကတိပမနုသရဏထာပဏာကာရိကပရိယတိတိအဲဒီဝကြဝဘိကရဏနိအာပြေလကကြောင်းကျိုးပြန်လာနိအာပြေလကလက်ပြပြပါခါဝကြနော်ဘိကရဏနိအာပြေလကကြောင်းကျိုးပြန်လာနိအာပြေလကအမြဲပြပြပါသိကရဏအပြင်ထုတ်တော့ဘာထုတ်လို့ဟောတယုတ်ထုတ်လို့ရတာဘောပရမတ္ထတရား၄ပါးရှိ၄ပါးကုသီအပဲနီအာရှိစရတိယုတ်နိဗ္ဗာန်ကုသီဟုတ်ပါလားလာတယုတ်အပြင်ထုတ်တာပရမတ္ထတရား၄ပါးရှိ၄ပါးကုသီအပဲနီစိတ်စရတိယုတ်နိဗ္ဗာန်အပြင်၄ပါးတို့ဒီ၄ပါးဖြစ်သည်ဒီမှာလည်းအဲ့တန်းတယ်ဟဲ့တော့မှညာအပြင်ထုတ်ဘိကရဏဘိကရဏကြားလိုက်ရင်ဒီမှာတယုတ်ပဲထုတ်လို့ရမှာဖြစ်ကြတယ်ထုတ်လို့မရဘူးတရုပဘိကရဏနေအားဖြင့်နေပေးပြပါဒီသေးဆုံးကဆရာတိတော်ဒီဒီလို့ဒီအာဒီရတော်ဒါလီတို့ဒီဒီတော်ဘုံမဒီတော်သုံးမျိုးတို့ပါဒီကတမတိသောအဘယ်သုံးမျိုးတို့ဤဟူမူကားဝေဒမောရုဤဟူမူကားအလကရူပမှာဘုရားရှင်ဤဟူပါသောဤကျင်တော်ဘာဘုရားရှင်ဤဟူပါသောဤကျင်တော်ဘာနဲ့တို့သောဆိုရင်ဘုမှာရှိတော်မူတော့ဗျာဘာဘုရားရှင်ဤဟူပါသောဤရောပါဠိတော်ဘာနဲ့နဲ့တို့တော်ဆိုရင်ဥပမာရှိတော့မလို့တော့လေပြန်ပေးနောက်ကဒီပုံမှာအနာကဒီပုံမှာ
ဒီလကောက်စေတသိက်ဒီလကောက်ယုတ်ကြည်လကောက်နိဗ္ဗာန်ဒီလကောက်တကယ်ကိုရှိ၏
ဣတိတမအဲဒါကြောင့်မလို့ပရမတ္ထတရားတို့ဒီလေးပါးတို့ဒီအဲအဲ့လားတိတိပုံမရှိဘူးဒါပဲတိတိအောက်လည်းရုပ်ပြီးတော့မရှိဘူးဒါပဲအဲ့ဒါကြောင့်လေးပါးတရုပ်ကိုအကြောင်းပြလို့ပြီးတော့ပေးတာလို့အဲ့လိုမှတော့ဒါလည်းပဲသိစရာတစ်မျိုးပေါ့ဗျာပေးကြည့်ပါဦးပြန်ပြီးတော့တရုပ်ထုတ်ကြောင့်ကျောပြန်နန္ဒမံဒီကျေဆုံးကပရိယတိယောဒီမြို့တို့ဒီပါတိယသောပါဠိတို့ဒီသေသောပုံမို့တို့သေသောပုံမျိုးတို့ပါဒီသာမကျော်ပရိယတိယောဒီမြို့တို့ဒီပါတိယသောပါဠိတို့ဒီသေသောပုံမတို့ပါဒီယသမာချင်းကျော်သာကတုမမဝိပန်းခြင်းနှင့်ဥပါဒိသောတိယုကြည့်သည်၎င်း။ဘာဝိပန်းခြင်းနှင့်သူသောတိယသောပါဠိသည်၎င်း။ဘာဝိပန်းခြင်းနှင့်သူသောဥပါဒိသောတိယသောပါဠိသည်၎င်း။ဟဲ့တယ်။ဥပါဒိနဲ့သူသောဥပါဒိသောဘယ်လိုဆောက်ပေးတာလဲ။မင်းကလည်းတော့တော့တယ်။ပြန်ပေး။နှင့်သူသောဆိုဥပါဒိသောကဘလို့တော့ဘုန်းနဲ့ဥပါဒိသောကိုနှင့်လို့မြင်မှာဟောဟာတာပြန်တာ။သာဝါဒိယောလာကတုပမာဝိပန်းခြင်းဤဥပါရှိသောသင်္ကြန်ဒီ၎င်း။ဟုတ်ပြီ။ဘာဝိပန်းခြင်းဤသူသောသင်္ကသောပါဠိ။သင်္ကြန်ဒီ၎င်း။သင်္ကြန်ဒီ၎င်း။ဘာဝိပန်းခြင်းဤသူသောသင်္ကြန်ဒီ၎င်း။ဟုတ်ပြီ။ဘာဝိပန်းခြင်းဤဥပါရှိသောသင်္ကသောပါဠိဒီ၎င်း။ဟုတ်။ဘာဝိပန်းခြင်းဤသူသောသင်္ကသောပါဠိဒီ၎င်း။နေသရဏတာသန္တရာဝဇယမှာဆောက်ရောက်ခြင်းကြိုးကြည့်သောသင်္ကြန်ဒီ၎င်း။ဘာသန္တရာဝဇယမှာဆောက်ရောက်ခြင်းကြိုးရှိသောသင်္ကသောပါဠိဒီ၎င်းဘာနာပါဠိကပိယတိဘာနာလို့ဘာနာသုံးနည်းသူသောယန္တာပုဂ္ဂိုလ်ဤသင်္ကြန်ဒီ၎င်းဘာဘာနာသုံးနည်းသူသောယန္တာပုဂ္ဂိုလ်ဤသင်္ကသောပါဠိဒီ၎င်းဤဒသမဟဲ့အတ္တိရှိအတ္တိရှိဤဒသမတို့ကြောင့်ပိယတိယောသင်္ကြန်တို့သည်ဘာသင်္ကသောပါဠိတို့သည်ဒေသောသုံးမျိုးတို့ပါဒီဟာဟုတ်ပြီခွာဟုတ်ပြီဟုတ်ပြီဟုတ်လူလေးယောက်ရှိတယ်လူလေးယောက်ပါဟဲ့ဘယ်သူတွေလဲတူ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 ပေါ့လူလေးယောက်ပါဘာကြောင့်လဲသူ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 လဲရှိတယ်အဲ့ဒါကြောင့်လေးယောက်အဲ့ဟလာဒီကြောင့်ကယဟန်လေးပါပါဒီဘယ်သူတွေလဲအဘဒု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 ဘောဒါကြောင့်အဲ့ဒီလေးရပါလေးပါပါတရားမှာဉာဏ်လေးပါပါဒါကြောင့်လဲဟာဘသူလဲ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 ရှိနေပါတယ်အဲ့ဒါကြောင့်ပါလေးပါပဲရှိပါတယ်ဟုတ်လားလေးပါရှိခဲ့ပြောတာနော်တကယ်ဂါငယ်ရဲ့ဂါကြီးရဲ့ငါရဲ့လက်ထုတ်တူပဲဘိကရဏနီရဲ့ကြောင်းကျိုးပြန်လန်တံပါနီရဲ့နန္ဒီပြေလို့ရတယ်ဧကရဏနေဆိုရင်ယာနဲ့အယံအာနိယမနိယမတတတုသုံးပါးကုန်လို့သင်ယူခြင်းတို့တွင်သင်ယူသောပါဠိတို့တွင်ဟောတော့အလကတုပမအလကတုပမမိဝိဖန်ခြင်းလေဥမာရှိသောသင်ယူခြင်းမိသင်ယူသောပါဠိမိကတမဘယ်နေလာမှာပါလားသုံးပါလို့ရင်အလကတိပမာကဘာပြောတာလဲဆိုတော့ကယံကိုဒုက္ကိတဣဥပါရမရိဟေတုကြောင့်ပရိယဘုဒ္ဓဣအယံဤဒီဤဒီပင်ဒီအယံဤတိခြင်းဒီဝါဤတယသောပါဠိဝေဒီဒါဆိုရင်ပရိကရဏလေးလို့မှတ်ပါခပိခါကမေကကြီးငါအရာအန္ဒီမနေမတွေ့တန်းတွေ့တယ်နော်ဘိကရဏနေအပေးခံလို့ရတယ်နော်ဘာငယ်ဘာကြီးကဘိကရဏနေပြင်တဲ့ပြေကိုတတာဘုလုံးဘာတတာဘုလုံးဘာဘုံတော်ဒီခြင်းတို့တင်အယံဤဒီခြင်းဒီအယံဘာတွေလဲအန္ဒီမပြိမဲ့အရာလာမှာပေါ့တတာဘုလုံးဘာဘုံတော်ဒီခြင်းတို့တင်အလကရူပမှာဝိပန်းခြင်းနှင့်ဥပါရှိသောဒီခြင်းမိ။ဘာဝိပန်းခြင်းနှင့်ဥပါရှိသောသင်္ယသောပါဠိမိ။ဟာကတမဘယ်နည်းကွာဝိကရဏပါတိဟဲ့။ကတမဘယ်ကြောင့်မိ။ဝိကရဏ။ချက်ချင်းပြန်လာတော့ဒီ
ကတမကုဏကတပါတိတော်မေတ္တောဘောကတမဘယ်နီကတမဘယ်နီယာရှင်တိယင်ကိုဘာဒီလူရသောပါဠိကိုဘောဘာပုရိသေယိဘဂဝမီရှင်ဤသောရာကြတော်သည်ဂௌရိတာမဘောသမေတိပ္ပယိဥပါရမာတိယေကာယေနေတ္တလူခြင်းစာရောကြောင့်ကြောင့်ဘာသူဘာတို့ဤယူနာဖြစ်တဲ့လူခြင်းစာဘောကြောင့်ကြောင့်ပြာဘုရားဒီပဲဤအယံဤတေယုခြင်းပဲဤဘာဤတေယုအတ္တပါဠိပဲဤဝါဤတေယုအသောပါဠိပဲဤဒီကဘုရားကရဏဤကရဏနိယပြေနဘိနိဒီဤကဘိနနာနိယပြေနဘိနိဒီအေးအာနိယမကသပေးရမှာဝါအာနိယမကသမပေးပဲနဲ့နိယမကသွားပြီးတော့လေအာနိယမကမပြောသေးတဲ့အယံကုမ အပိုင်ဒီဘောနော်နောက်ကြပါလို့သွားပြတာအယံဤဒီပင်ဒီဤတင်ယူခြင်းပြီဟဲ့လားကြံပြကြည့်ပါတာတာရူသောမဟုသောတင်ယူခြင်းတို့တွင်အနာဂတ်ဥပမာဝေဖန်ခြင်းဉာဏ်ဥပါရှိသောတင်ယူခြင်းဤဝါဝေဖန်ခြင်းဉာဏ်ဥပါရှိသောတင်ယူသောပါဠိဤကတမဘယ်နီကတမဘယ်နီယာခြင်းတင်ယူခြင်းကို ဝါအရှင်တေရသောပါဠိကိုဘောဂဝုရိသေယိဘဂဝမီရှင်ဤသောရောကြတော်သည်ဒုတိယဘဂဝန္တမေတိဝဲဤဥပါရမာတိရေယုကယေနေတ္တလူခြင်းစာရောကြောင်းကြောင့်ဘာသူဘာတို့ယေနာဖြစ်တေလူခြင်းစာရောကြောင်းကြောင့်ပြာပုဒါသိဝဲဤအယံဤတည်ယူခြင်းပဲဤဝါဤတည်ယူသောပါဠိပဲဤ အဲ့ဒါဘိကရဏနိယမဘိကရဏနိလို့ခေါ်တယ်။ကြောင်းကျွတ်ပြန်တာတမန်တော့အာနိယမဟုလကနိယမအကြောင်းသာအာနိယမအနိယမရဲ့အကြောင်းပဲတဲ့နော်။အဲ့တော့ရာကိုရက်တမအယံကိုတတ်တမလို့ပြောင်းရရတော့မဗျာကပိစီသာ။သာဘုဘောမဟုသောတိယခြင်းတို့တွင်အလကဒုဘမ ဝေဘန်ခြင်းဉ္ဇာရှိသောသင်္ခင်းကြီးဝါဝေဘန်ခြင်းဉ္ဇာသောသင်္ခါသောပါဠိကြီးကတမဘယ်တိကတမဘယ်ကြောင့်နာဂရူပမဝေဘန်ခြင်းဉ္ဇာရှိသောသင်္ခင်းကြီးတည်းဤဝါဝေဘန်ခြင်းဉ္ဇာရှိသောသင်္ခါသောပါဠိကြီးတည်းဤယသမာခြင်းကြောင့်တာ ရသမာခြင်းကြောင့်ကွာဟာဘာလို့ရနေလဲဆက်ပဲပါလားရသမာခြင်းကြောင့်ဘောဂဝုရိသေယိဘဂဝမီကြီးတို့ရောက်ကြလို့ဒီပဲဟာဘာလို့ရှောက်နေရှင်းရတာလဲဗျာသာတိပရိယဟိုရာဝရသမာလုပ်ပြီးပြီမလိုတော့ဘူးသွားတော့ဘောဂဝုရိသေယိဘဂဝမီကြီးတို့ရောက်ကြလို့ဒီရာဝရသမာလုပ်ပြီးအယံကိုတတ်သမာလုပ်ပြီးပြီဒါပဲအာနိယမဟုလကနိယမအကြောင်းသာဆိုအာနိယမနိယမဟာအလိုတော့ကျုပ်ဖြစ်သွားတယ် ဘုရားဘဂဝန္တမေတိဝေဟိဥပါရမာတိယေဥပယေဥဒေလူခြင်းစာရောကြောင်းကြောင်းဘာသူဘာတို့ရဲ့ယူနာဖြစ်ခြင်းလူခြင်းစာရောကြောင်းကြောင်းသိယဘုဒ္ဓသိဝေဟိသသမာတို့ကြောင့်နာဂရူပမဘုရားရှင်ဉာဏ်ဥပါရှိသောသိယခြင်းဤဘုရားရှင်ဉာဏ်ဥပါရှိသောသိယသောပါဠိဤသဘောထားတယ်ဒီကကျောင်းလုံးဉာဏ်တရားဖြင့်တပည့်ဤဤနေရောင်းဟာနေရောင်းဟာ အာနိယမဟုလကနိယမအကြောင်းပါအေးဒီလက်ကနံပါတ်၃ပါလေအဲ့ဒါ၃လို့ရတယ်ဗျာအာနိယမနိယမတွင်ပရိဟာရကဘောကထုတ်လို့ရတယ်ဗျာမှတ်တော့အာနိယမဟုလကနိယမအကြောင်းသာတဲ့အာနိယမစကားဟာနိယမရဲ့အကြောင်းပါဟုတ်လားကျွန်တော်ပြန်လည်းပြန်ပြောသာသာဘုသောမဘုသောတိခြင်းတို့တွင်နာဂတုပမဝေဖန်ခြင်းဉာဏ်ဥပါရှိသောသိခြင်းသည်ဘာဝေဖန်ခြင်းဉာဏ်ဥပါရှိသောသိရသောပါဠိသည်ပသမဘဲကြောင့်နာဂတုပမဝေဖန်ခြင်းဉာဏ်ဥပါရှိသောသိခြင်းသည်သတိဘာဝေဖန်ခြင်းဉာဏ်ဥပါရှိသောသိရသောပါဠိသည်သတိယသမာခြင်းကြောင့်ဘောဂဝုရိသေယိဘဂဝမီရှင်သောရောက်ကြတော်သည် ဒုတိယဘဂဝန္တမေတိဝေဟိဥပါရမာတိယေသူကာယနေတ္တလူခြင်းစာရှိသောကြောင့်ကြောင့်ဘာသူဘာတို့ယေယူနာဖြစ်တဲ့လူခြင်းစာသောကြောင့်ကြောင့်
ตะตะมาโดจองอนาคตุปมาสุมันจิณีอุปาจิโตสิจิหอบป่ะเอยฮะแห่กงดล่ะจ้องโจเปลี่ยนน่ะตัมปันเมแห่จ้องโจเปลี่ยนน่ะตัมปันบาน้อจะละขะกวยยอกะเมกะจิมาโยเปิ่ละป่าวแห่กงดล่ะกงละละพงท่าละเมียเด้กว่าพงท่าไหนกันไหนกันไหนกันตะยันซีสิมาตรุตุ้ยนี่ล่ะบ่ติล่ะ ยันสีเสร็จสัตว์เอ็งเอ็งยันสีเสร็จมีบาติยาสิโพเรกะเอ็งเอ็งยันสีเสร็จมีบาติอืมสัตว์แต่ขาดมาเอ็งเอ็งยันสีเสร็จมุขขอบาติแต่ยันสีเสร็จก็ไม่ยากทุสรุปท่าจันที่อย่างยาแท้ๆตะโบชื่อเลยว่าติล่ะเนาะไอ้ตัวนี้ปริยัติยอเอ้าจ้องโจเปลี่ยนน่ะตัมมะเนี่ย ปริยัติโยปริยัติโยเมจินโตติเดปริยัติโยเมจินโตติติโกอุติตตะเวทีเดโตโตเดโตโตโตติติโตอุติตตะเวทีเลยป่ะเมียเดโตโตโตติปรมาเดโตเดโตโตโตติสุโตติโตปริยัติโยติโตเปลี่ยนไม่ได้ปริยัติโยปริยัติโตติวาวิทีโตติ เตโตโตโตติอมารุนี่เตโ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 ตกตมาหมอบบ่ฮะกตมาไม่ได้บ่ะกตมาเปจ่อกตมาเปจ่อกตมาเปจ่อมริยัติโยมริยัติโยมีจิโตติบาติยะโตบาริโยติบาริโยมริยัติโยติโตอุติตตะมีตะนี้ลุเลลุ ဟုတ်လားမဥဒိတာမိတိမတ်တော့ယတမချင်းရောယတမချင်းရောအလောက်အလောက်ကဒုက္ခမောလူအလောက်ချင်းနေဦးမှာကြည်တော်ရင်ချင်းတော့တိရကောင်းတော့ကြောင်းကျန်လာကြတော့တိရကောင်းပေးရမှာနော်အလောက်ကဒုက္ခမောအလောက်ချင်းနေဦးမှာကြည်တော်ပြင်ချင်းတိရကောင်းဘောမိကချင်းဒုက္ခနေချင်းတိရကောင်း ဒီနေ့ကနေ့တော့ဒီနေ့ကနေ့တော့ဘယ်လိုလဲဘောဘယ်လိုချင်းပြုကြည့်တော့ပြင်ချင်းတော့တိရကောင်းဟဲ့နာမယောဘုရားဘောဘယ်လိုချင်းပြုကြည့်ပေါ်ပြင်ချင်းတော့ဘောဘယ်လိုပါဘယ်လိုပါရပါရတိဘယ်လိုတို့နေဒီတော့ရတော်ဘုရားရှင်ချင်းတော့အတိချင်းပါရမတော်တိတိတမ ဒီတော့ကတော့ဒုဒုံမောင်ကြီးတာမောင်တို့ဒီတော့ကတော့ကျော်မရိယာဒီရောနေချင်းတို့ဒီမရိယာဒီရောနေချင်းတို့ဒီဒေတော်ဘာတေဝတ္တပါဠိလို့ဒီဘာမီရောဘာမီတို့ဒီဒေတော်တို့မောင်တို့ဒီအင်းကဲဗန်းကကြီးမှာဆက်မယ်တဒါတဒါတော့ ဒါတော့ဒုဒုံသာတော့ဒါတော့ဒုဒုံမောင်ကုန်းတော်ပြင်းတို့ခြင်းဒါတော့ဒုဒုံမောင်ကုန်းတော်ပြင်းတို့ခြင်းအာရိယမအနိယမတရားချန်တာနောက်ဆုံးပါအလောက်ကဒုက္ကမောဒါတော့ဒုဒုံမောင်ကုန်းတော်ပြင်းတို့ခြင်းအလောက်ကဒုက္ကမောမူပန်းခြင်းနေဘောကြီးတော်ပြင်းပြီးတိမိဤသူတဲ့ပြ အလောကဒုက္ကမောမေဘောခြင်းနေဘောရှိတော်မူခြင်းဒီတည်းဒီကရမောခြင်းကြောင့်ကရမောခြင်းကြောင့်ဘောဂဝိတ္တိသံမဂုံမမိရှိနေတော့ကြတော်သည်ဒုဂိတာခရင်တဲ့ဒီလိုကုန်ဒုဂိတာ ဒုဂိတာဒုဂိတာဒုဂိတာခေတ္တရေဒီဝါဟိခေတ္တမေဒီယောမလဲအင်္ဂကိတ္တိနောရလားအင်္ဂတိနောဆင်းတော့မကောင်းတဲ့ပြန်နေလားဟဲ့ဆင်းရဲတဲ့ပြန်မဟုတ်ဘူးဟာမကောင်းတဲ့ပြန်တင်ဟာဒုဂိတာမဂိတာမကောင်းတဲ့ပြန်ယူဝါဟိပါပါရှိဘာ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 ဒီရေဒု Para Marie Hedroja, ya la.
ဟောပြီဘဟိကရဏလို့မေးရင်ဘဟိကရဏအတ္တံပါအောင်တိချဖြစ်နော်ကျောင်းကျောင်းကျန်လန်သံဘာမှာလို့ဆိုလဲအကျောင်းအကျိုးပေါ်တိချချဖြစ်နော်အဲ့နေပြီတော့အနေပြီတော်လေးတွေတဏှာမှာပြောပြရင်အထက်ကတာ၃အုံလုံးနဲ့လဲဆိုင်တယ်ပါဠိတော်၃လုံးအုံလုံးနဲ့လဲဆိုင်တယ်နော်ဒါပါဠိတော်မှာတွေ့တဲ့ဝါကျဒီကိုလဲအဲ့လိုပဲပြောတွန်းတွန်းပြန်ထုတ်နင်းနဲ့ ကျောင်းကျောင်းပြန်လာမင်းနဲ့အာနိယမနိယမတို့လို့ရှင်းလည်းပဲဘေကရဏနိယပြန်လဲမင်းနဲ့ကျောင်းကျောင်းပြန်လာသမဏနိယပြန်လဲမင်းနဲ့အာနိယမနိယမပါဠိတော်မှာလဲပေါ်ပါအထဝဒစာဝတ္တုံမှာလဲပေါ်ပါတဏှာမှာတေချာမှတ်ထားလိုက်ပြီဆိုရင်ကျန်တဲ့အကုန်ရပြီဘောပါခဲ့မလဲဟုတ်လားဒါသာလုံးကြပါဠိတော် ယံတန်လာရဟုတ်တန်ကားတော့ပြည့်တဲ့ပြည်သားပါနော်ယံတန်လာရရှိလို့ရှင်တမပါဘဲနဲ့နှစ်ပြည့်စုံပါတယ်ဒါဆိုရင်ယင်းမကောင်းပြင်သင်ယူခြင်းကိုတန်လာရရေဘုရားဓမ္မစွာဘုရားကြီးဟုတ်တန်ဟောတော်မူအပ်ပြီတဲ့ဒါနေမှာမငင်တော့အာနိယမယင်းလို့ပြောဟုတ်လားယင်း တကယ်လို့ရှင်အန္တရာယ်ရှိတုံးလည်းလျှက်လည်းနှောင်းနဲ့အကတိတိမရှိလိတိယမြေမှတ်လေ။ဘုရားအကျင့်မကောင်းပြင်သင်ယူခြင်းကိုတန်လာရရွေးဟုတ်တန်ဟောတော်မူအပ်ပြီတေဝတုမကောင်းပြင်သင်ယူခြင်းကိုပင်လည်းတန်လာမရပြီ။သင်ယူခြင်းကိုပင်လည်းမရပြီငါဒီလည်းဟုတ်တန်ဆိုအပ်ခဲ့ပြီတန်လာရမှာတော့နော်။အဲ့ဒါလျှက်မှာငဲတယ်နေ။ယံအကျင့်မကောင်းပြင်သင်ယူခြင်းကိုတန်လာရရွေးဘုရားဓမ္မစွာဘုရားဒီဟုတ်တန်
ြီလို့နေမှငဲတယ်ဒီဆိုအဲ့တန်ပြေးပေါ်ပြန်တော့အာနိယရှိအာနိယရှိတုံးလဲနေရလဲနောက်နေအကတိတိမရှိလေထိရမင်းမှတ်လေဒါပါဠိတော်ကကြာထမအရင်ပြေးခလာကြတန်ကိတ္တပြေတုနော်တန်ကိတ္တပြေတုတန်ကိုအနက်ရှိယူရင်ခြေရနာနုဘဝန္တိတံဝတ္တန္တိကရိယာအဖျားဆော့ရခြင်းတစ်ခုပေါ့တန်တို့မခံစားရခြင်းဖြစ်ခြင်းဒီကိတ္တဟိတုအဘယ်အကြောင်းကြောင့်ဤဒုက္ခိတတဘိခွေဓမ္မနံအဲ့လိုတန်ကိုအနဲ့မဲ့ယူပြီးတော့တန်ကိတ္တဟိတုဒုက္ခိတတဘိခွေဓမ္မနံကိုဟောကြပြန်တာအကြောင်းကျိုးပြန်တာသံသမာတဲ့ဟဲ့တော့မှညာလောက်ပဲကွာတန်ကိတ္တဟိတုဒုက္ခိတတဘိခွေဓမ္မနံဟောကြတော့ကြောင်းကျိုးပြန်ပြန်သံသမာတဲ့အဲ့အကျိုးပဲကြည်လည်းပေးရမှာပေးတန်တန်ဃာရှိရကရိယာနှစ်ခုအတူချုပ်ဆွဲလိုက်ပေးတယ်ခါတော့ရှိပေးတယ်ခါတော့ရှိရှိပေးလိုက်ရဟိုလူရင်းကရိယာလေးရလူရင်းနဲ့တန်တူပရိယရာဤတို့ကိုမကန်စားရခြင်းတန်တူမကန်စားရခြင်းတန်တူမကန်စားရခြင်းအင်းရွာအင်းရခြင်းမှာဖျားခြင်းသည်ဖေးသာယူဘယ်ကြောင့်ကြောင့်အခုကပါကြောင်းကျိုးပြန်တာသံဘန္တာတော်ကြီးတာကိတ္တရီတို့ကလာလို့မရသေးဘူးအကျိုးပဲကြတော့အမြန်နဲ့ပေးရအောင်ပါတန်တို့တန်တို့ခန္ဓာရခြင်းတန်တို့ပက္ခသယတန်တို့ပက္ခသယခြင်းသိရခြင်းမှာသိရသိရခြင်းမှာဖျားခြင်းသည်ဟောဒီဖြစ်ဟောဒီဖြစ်ဤကိတ္တရီတို့ပဲကြောင်းကြဘယ်သာဤသူပဲကြောင်းတော့တန်တို့တန်တို့ဘာခံစားရခြင်းသိရခြင်းမှာပြရားခြင်းသည်ဖေးသာဟောဒီဖြစ်သနည်းကိတ္တရီတို့ဘယ်ကြောင့်ကြောင့်ဟောဒီဖြစ်သနည်းဟောဒီဖြစ်သနည်းကိတ္တရီတို့ဘယ်ကြောင့်ကြောင့်ဟောဒီဖြစ်သနည်းဖေးသာဤသူဘယ်ကြောင့်ကြောင့်ဟောဒီဖြစ်သနည်းသမဏေဒေဝယံတို့ဓမ္မနံသိရတရားတို့ဤဘာသိရတရားတို့ကိုဒုက္ခိတတာသဘောသဖြင့်သိလောက်ကုန်ပြီဖြစ်ကြောင့်တန်လက်တန်တို့
မခံစားရခြင်းဆင်းရဲခြင်းငါပြရခြင်းဒီဟောဒီပြည့်၏အဲဟောလို့မေခွန်းနဲ့တောင်းမေခွန်းနဲ့ဟဲ့ကလေးပဲသူကထဲဖော်ထားတယ်နော်ကျောင်းကျိုးပြန်လန်ကြတော့ဖလားကိုအရင်တွေ့အောင်ရှာလေကွာတန်းဆိုတာဖလားပဲတာတန်းတော့ဘလို့နဲ့သွားမှလက်တီတန်းဩရှိရနာနုပေါ်လေးတန်းဝတ္တန်ဒီကရိယာကုအဆုံးတတ်ထားတဲ့ရှေ့ဝကြဝရည်ရွယ်ပြီးတော့တန်းလို့ပြောထားတာကိုအဲ့ဒါနဲ့တန်းကိုတဝက်ကြပြအောင်လို့ပြီးတော့မှအကျိုးပြီးပြီးကမှကာရဏကြည့်ပြီးတော့မေခွန်လို့ကေတရေကျိုးတန်းဟောဒီဖြစ်သနည်းဆိုတော့အဲ့ဒါပြီးတော့မှဖြစ်ပါတော့သွားပြီးတော့ပြန်လဲအဲ့ဒီရိုးဝဲကြဒါလေးတတိပြုံတော့အဲ့တော့ဖလာဝဲကြမပါပဲနဲ့အကြောင်းအမေးဝဲကြနဲ့အဖြေဝဲကြနဲ့အဖျားဆော့ပြီးတော့ဝဲလိုက်တဲ့တံကိတဟိတုဒုက္ခိတတပိတ်ကွတမန္နာဝဲကြကိုကြောင်းကျိုးပြန်လန့်တံပါပါဆိုတော့အရင်ဆုံးအကျိုးဝရနဲ့ပြရမှာပြီးကမှအကျိုးကြည့်ပြီးတော့အကြောင်းနဲ့ပြန်မေးရမှာပြီးကမှအဖြေဝဲကြသွားပြီးတော့မှအဲ့ဒီဒီဘက်ကိုပြန်လဲမိကမလားပြန်နေမှာကပိကြီးပြန်ပေးရန်သူမကန်သာရခြင်းသိရခြင်းကပြရခြင်းသည်ဟောဒီပြည်ဤဟုတ်ပြီပေးသားရေသူအပင်ကြောင်းကြောင်းဟုတ်ပြီရန်သူမကန်သာရခြင်းသိရခြင်းကပြရခြင်းသည်ဟောဒီပြည်သံသည်ဘေကွေရန်သူအာရတရားတို့ဤအာပိယတရားတို့ကိုဒုက္ခိတတာမကောင်းသမီးသည်အဘုဒ္ဓီဖြစ်ကြောင်းဒါလည်းတန်တို့ငါခသာရခြင်းသိရင်ချင်းငါပြရခြင်းသည်ဟောဒီပြီအဲတန်တို့အနဲ့ရှိပြီးတော့ကြောင်းကျိုးပြန်လာသမ္မာနာမပါနော်ဟဲ့ခုံလားဖုံထားလိုက်ပါဦးဟာဖုံထားရင်မပြီးတော့ခုံလဲချလိုက်ပါဦးဟာဟဲ့ခုံလားခုံချပါဦးဟာတန်တို့သာဓုမကနာသခြင်းသာဓုမကနာသခြင်းဒီဒီဘောဒီဘောမင်းရှင်ဆင်းရဲခြင်းဒီမြတ်ခြင်းမှာဖြစ်ရခြင်းအာဟိတရဒုက္ခတံဝတ္တန်တိအဓိကသာဓုမကနာသာဓုမကနာခြင်းသာဓုမကနာခြင်းဆင်းရဲခြင်းမှာဖြစ်ရခြင်းဒီတော်ဒီကြည်ဤသရောဟိတုပဲကြောင်းကြောင်းသာဓုမကန်သာရခြင်းဆင်းရဲခြင်းမှာပြောင်းခြင်းသည်ဟောဒီจิตတည်းရေဝေရန်တို့သံဃာနာပရိယတရားတို့ဤဝေါ်ပရိယတရားတို့ကိုဒုက္ခတတောဒုက္ခတတောမကောင်းတဲ့စိတ်တရားကိုဤပြည့်ကြောင်းသာဓုမကန်သာရခြင်းဆင်းရဲခြင်းမှာပြောင်းခြင်းသည်ဟုတ်ပြီဗျာဟုတ်ပြီဗျာတံကိတဟိတုဒုက္ခိတတဘိခွေဓမ္မနံကိုကြောင်းကျိုးပြန်လန်သမ္မာမှာဆိုရင်တံကိုအနှဲ့ရှိယူရင်ဒီတိုင်းပေးရမယ်ဟောနောက်တစ်ခုကြတံကိုအနှဲ့ရှိမယူတော့တံကိုအနှဲ့မဲ့ယူတော့ကိတဟိတုဒုက္ခိတတဘိခွေဓမ္မနံဒါပဲကြည့်တော့မှတံဝင်ကြည့်တော့တံကဘာနဲ့မှမရှိတော့ကြည့်တော့နော်အဲ့ဒါဆိုကြောင်းကျိုးပြန်လန်သမ္မာမှာဆိုရှိရကဏိယမပဲဖျက်ဆွတ်လိုက်တင်သသအတ္တနာနုဘွန်တိတေတံတေဓမ္မဒုက္ခိတတဒုက္ခိတာဒီဟာရတံအာဟိတယဒုက္ခယသံဝတ္တံတိကိတာဟိတုအဘေအကြောင်းကြောင့်တင်သသအတ္တနာနုဘွန်တိမခံစားရကုန်သည်နိတေတံတေဓမ္မဒုက္ခိတတဒီဟာရတံအာဟိတဒုက္ခသံဝတ္တံတိဖြစ်ကုန်သည်နိဒုက္ခိတတဝိကွေဓမ္မနံကြောင့်ဒါလည်းတင်ဇတာထဏနုဘောနိတေတံတေဓမ္မဒုက္ခိတတိဃရတံအာဟိတယဒုက္ခယသံဝတံတိဖြစ်ကုန်၏ဒါဆိုတံကိုအနဲ့မဲ့ယူတံကဘာမှလည်းမရှိသူကိုပေးစီရမလို့ပေးတနည်းတနုမညာပေးတာအာသာဒုပရိယရာဟိတင်သာတံဒုမဘုစွာသောဂျိုလီအာနုဂုဏီမခန္ဓာယကိုမခန္ဓာတရားကိုဒေတံဒုမဘုမမီကြီးတိသောယောက်ျားတို့ဟာမာဘဘုမမီကြီးတိသောယောက်ျားတို့ဤဟာဘုမဘုမမီကြီးတိသောယောက်ျားတို့သည်ဒုက္ခိတာမကောင်းသမီးသူများဘုံကိုဒေတာမာဒုပိယတရားတို့သည်ဒီဃာရတံရှင်သောသောနိမိတ်ပဲလို့အာဟိတယဇီဝပြည်ခြင်းဟာဘာကျုံးမဲ့ကိုပြုခြင်းဟာဒုက္ခာယဆင်းရဲခြင်းဟာသံဝတ္တန်ဤဖြစ်ကုန်၏ပေသာယေသူအပင်ကြောင်းသောအာသာဒုပရိယရာဟိသင်္သာတံဒုမဘုစွာသောအကျိုးကိုလီဓာတုဂုဏီမကန္တယမကန္တယယဂုံတနီ
ေသာဒုမဘုမမီဤနိသောယောက်ျားတို့အားမာဒုမဘုမမီဤနိသောယောက်ျားတို့ဤမာဒုမဘုမမီဤနိသောယောက်ျားတို့သည်ဘုဝိတာမကောင်းသမီးသေကဘုံဘောဒေသာမာဒုပရိယတရားတို့သည်ဒီမာရတံဒီပါဘောဤနိမလိုအာဟိဒါယစီပါမီခြင်းကမာဒုမေဘုခြင်းကဒုဝါယဆင်းရဲခြင်းကသံဝတ္တဏီဖြစ်ကုန်သည်ဘေဝေယံကိုဓမ္မာနံတိယတရားတို့ဤပါပရိယတရားတို့ကိုဒုံဤတတာမကောင်းသမီးသူအဘုံဒီအဖြစ်ကြောင့်အတ္တဘုရိယတရားဤသင်္သာအဒံဘုသဘုံစွာသောအကျိုးကိုဤဒါနုဘုံဒီမခန္တာရာယကိုဒေနာဒုမဘုံမမီရှိနေသောယောက်ျားတို့အားမာဒုမဘုံမမီရှိနေသောယောက်ျားတို့ဤမာဒုမဘုံမမီရှိနေသောယောက်ျားတို့သည်ဒုံဤတာမကောင်းသမီးသူအဘုံသောဒီရာမာတို့ပြည့်ရတရားတို့သည်ဒီပါရဒံရှိစွာသောနိမလိုအာဟိဒါယစီပါမရှိခြင်းကဘာဂျုမဲ့ကိုပြုခြင်းကဒုက္ခာယဆင်းရဲခြင်းကသောတန်ဤဖြစ်ကုန်၏ဟုတ်တယ်ဗျာဟဲ့ကုံတလဖုံးထလိုက်ပါဦးဟဲ့ခုံလဲခုံလဲချပါဦးပဲအလောကံကခုံချချီကျူးနေဦးမယ်နော်အလောဒုပရိယတရားသည်ဒီပါတံမဘုသုံးမဘုသွားတော်မိသာတံသုံးမဘုသွားတော်ကျုပ်ကိုအကျုပ်ကိုဒီသံဃောဒီမသံသာရရောက်ကိုဒေသာသူဇမဝုမိချင်းတော်အကျတော်အောင်ဝါတုဇမဝုမိချင်းတော်အကျတော်ဤဝါတုဇမဝုမိချင်းတော်အကျတော်ဒီဒုဂိတဒုဂိတောမကောင်းတဲ့ပြေဒီဝါကုံတော်ဒေသမောဒုပရိယတရားတို့သည်ဒီကရတံဒီကရောနေမြပါလို့အာဟိဒါယအတိဘောမကြီးချင်းသောဒုက္ခယောဆင်းချင်းသောသောတာတိဖြစ်ကုန်၏သင်္ခေတောဟေတုအပေကြောင့်ကြောင့်အသောဒုပရိယတရောဤသင်္သာအထံမဘုံချွာသောအကျိုးကိုသည်နောင်နုဘောင်းသည်ပကံသောကြောင့်ရောက်ကုန်၏ဒေသာသူဇံဘုဝမီကြီးနေတော့ရကြတော့အောင်မက်ဖို့မမီဆံမလိုပါဘူးဒေသာသူမက်ဖို့မမီကြီးနေတော့ရကြတော့အောင်လောမက်ဖို့မမီကြီးနေတော့ရကြတော့ဤလောမက်ဖို့မမီကြီးနေတော့ရကြတော့ဒီဘုရားလားဒုက္ခရဘုရားလားဒုက္ခရဆင်းရဲခြင်းသောနာဝတန်ဒီဖြစ်ကုန်တယ်နိဒေသဝေယံသူသမဏာရိယတရားတို့ဤဝါပရိယတရားတို့ကိုဒုက္ခိတတောဒုက္ခိတတောမကောင်းတဲ့ခြေရွတ်ရှိခြင်းကြောင့်အာသောဒုပရိယတရားဤသစ္စာတံသုမဘုမဘုဇောတောကျိုးကိုဒီနောင်ကောင်းဒီမကံသောကြောင့်ရောကိုဒေနာတုမဘုမမိကြီးတော့ရကြတော့အောင်ဝါမဘုမမိကြီးတော့ရကြတော့ဤပြရဝါမဘုမမိကြီးတော့ရကြတော့ဒီပြရတော့ဒုက္ခရောက်ခြင်းချင်းတော့သောတံဒီဖြစ်ကုန်ဤဟေးဟုတ်ပြီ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 တေတံတေတံမဒုက္ခိတတိကရတံအာဟိတယဒုက္ခယသံဝတံတိဟုသောအကြောင်းကြောင်းကျိုးပြန်ကြသံပါပါတဲ့ဝိတေတနာဟိလောကဝိတေတယခံတဲ့ဒုက္ခိတောဒုက္ခိတတလို့ဟိပြန်ဟုတ်လားဒါဆိုရင်ကရိယာကိုဟိပြုလို့တေတံမဆက်ကံပေါ့တေတံဓမ္မနံဒုက္ခိတတံယုအကုံသောတေတံမဆုံးပြီးတေတနာဟိလောကဝိတေတယခံတေတံဓမ္မနံပဲဟုတ်လားကရိယာဘုဟိပြုလို့မဆွဲတဲ့ဘောတဲ့ကံဘုသမ္မခံတဏှာပြန်ဒုက္ခိတဝိသေသနာလို့ရင်တေရမှာဝိသေတရားဘုကိုသမ္မခံဒုက္ခိတာကိုပဲဟိလို့ရမှာပြည်ကျန်ကြောင်းကျော်ပြန်လာသမ္မပါတဲ့အနောက်ဝကြနေမတွဲတော့ဘူးတကြတော့ဒီသံဒုမဘုမမီဂျီနီသောယောက်ျားတို့အားမာဒုမဘုမမီဂျီနီသောယောက်ျားတို့ဤဘာမဘုမဘုမမီချီတော်ရာကြတော့ဒီဒီကရတံခြေသွားသောနိမ့်မြပဲလို့ဟေးဒေတံကဒုက္ခိတံမှာဆက်တာကွာတော့ဒီကရတံသတ်ဆက်လို့မရဘူးဒုက္ခိဒေတံကဒုက္ခိတံမှာပဲဆက်လို့ရဒေတံမှာနဲ့ဒုက္ခိတံမှာဆက်တာတို့သီဆိုဒုက္ခိတာတို့ဣဆိုဒေတံမှာတို့အာဆိုတော့ကတံဝတံဒီသွားတာ
ဒီကနေ့တည်းခြေသွားတော့နေခြင်းပဲလို့အာဟိဒါယဇီဝမြည်ခြင်းကဘာကျိုးမဲ့ဝူပြူခြင်းကဒုက္ခာယဆင်းရဲခြင်းကသံဝတ္တန်ဤဖြစ်ကုန်၏ပဒမပဲကြောင့်ဒီကနေ့တည်းခြေသွားတော့နေခြင်းပဲလို့အာဟိဒါယဇီဝမြည်ခြင်းကဘာဇီဝကျိုးမဲ့ဝူပြူခြင်းကဒုက္ခာယဆင်းရဲခြင်းကသံဝတ္တန်ဤဖြစ်ကုန်သည်ဟဲ့လို့ဟာဟဲ့လို့ရင်ဒီတန်ကကတ္တဖြစ်ပြီဒီဓမ္မကတမ္မာဖြစ်ပြီဟုတ်ဒီတန်ကဒီတန်ကဒုတိပဲပြီးတော့လာကြတော့เนาะဒီဓမ္မဆန့်တော့ဒီတန်ဓမ္မနဲ့ဆန့်တော့တို့ဣဒ္ဓရပါလေအားတော့မရဘူးအားကတန်ဝတ္တန်ဒီမှာသွားဆက်လို့အားပေးတာဘာတန်ဝတ္တန်ဒီမဆိုင်တော့ဘူးကြတော့ဒီတန်ဘုဒီတန်တို့မဘုမမီရှင်ဒီတော့ယောက်ျားတို့ဒီဟာဘာတို့မဘုမမီရှင်ဒီတော့ယောက်ျားတို့ဤဟုတ်ပြီသမကဒေသာဓမ္မနာဂုပရိယတရားတို့ဤရုဒိတာဘောဒေသာဓမ္မနာဒုပရိယတရားတို့ဤဘောမာဒုပရိယတရားတို့ကိုဟုတ်ပြီရုဒိတာဘာကောင်းသမီးသင်္ကဂုံဒီဖြစ်ကြောဟုတ်ပြီတန်ဆက်တော့ဒီကနေ့တန်ခြေသွားတော့နင်းနေမလို့အာဟိဒါယဇီဝပြည့်ခြင်းဟာဘာကျိုးမဲ့ကိုပြည့်ခြင်းဟာဒုက္ခာယသိရခြင်းဟာသာဝတ္တန်ဒီဖြစ်ကုန်၏ဟေးအဲ့တော့ပြောလို့ရတယ်တလားဒီဒုက္ခိတဝင်တော့တန်ခိတဟိတိမှာဒုက္ခိတတာနဲ့ဟေးလို့ထားပဲအဲ့ဒါဆိုတေတံတေတံမှာဒုက္ခိတတေတံကိုသုံးနဲ့ပေးရမှာဒုက္ခိတဟိပြရခါဝင်တေတံမှာကလည်းဒုတိဆိုတေတံမှာနော်ဒုတိဆိုဒုက္ခိတနော်ဒုအားကတော့တံဝတ္တန်တိသွားတာမျိုးဒီခိုက်မှာအားမရတော့ဘူးအဲ့လိုစာစက်လေးတွေကိုကြီးကြီးပြီးတော့နှစ်ကလေးတွေပေးတာဘုလိုလေးမပြားလို့လေးအဲ့ဒီဟာကိုဥပမေယျကိုပေးတာဟောဘုရားဥပမာလာလေပေးတတ်ပြီဗောဗျာနော်တတိယကဲ့ရတဲ့နိကေစရာရောက်ရတဲ့အပဖြစ်လို့လေဆိုတန်ကိုအနေရှိယူရင်သွားတော့တန်ထိုးမိကခံရခြင်းတည်ခြင်းတည်လောက်ကြည်လောက်တော့ဆင်းရဲတို့ရောက်ရခြင်းဒီကိစ္စအေကျိုးဘာကြောင့်လဲလို့အဲ့လိုဆက်ပြီးတော့ယူတန်ကိုအနေမဲ့ယူတဲ့ကကိစ္စဟိတူရှိပြန်လက်ဘုဂိတတဘိခွဲလက္ခဏာသာတော်ဟဲ့လို့ဟုတ်လားအဲ့လို့ဆိုရင်ရပြီမခတ်ဘူးလက်ပဲတယ်နော်အဲ့ပဲထားလိုက်နံပါတ်2နံပါတ်3တော်နံပါတ်3ပါရဇိကဝကြမျိုးစားခွဲတာတည်တယ်နံပါတ်2မှာကျန်တဲ့သုံးညာလုံးအတွက်အထွတ်တည်းအတက်တည်းအာလုံးရပါရောဗျာအတေရောအထွေရောစာစပ်ဘာကောင်းမြင်လို့ရှိရင်အထွက်ကလည်းရပါရောဗျာတခါတည်းဟုတ်လားဟဲ့အလုံးမညာကာကြီးဝကြတယ်နမပေးမယ်ဒီအပေါင်းအဖြစ်အပေါင်းအစိတ်အဖြစ်ပေါ့လေအပေါင်းအစိတ်အဖြစ်နမပေးမယ်အရင်ဆုံးပေါင်းပြီးတော့ပြလိုက်ကာကြီးမှာစာလုံးတန်းအောင်တော့ဝကြတော့ဒီကာကြီးမှာစာလုံးတန်းအောင်ဝါကြလို့ဒီဟုတ်ရပါနာအနေမေ့တော့နော်မေ့တော့တယ်လောက်ကြနော်မေ့တော့ရကလေးရကလေးချသွားရင်ကဘာချသလားအတိယဝေးသွားတာလားကာကြီးပါသာလုံးနာမဝါကြလို့ဒီဟုတ်ပြီယဒေသနာသာသနာကရာဗေဒသာသောဒေသနာသာသနာကရာဗေဒံသာသောဂါရာဤနတိဥတော်ဘုမတော်ဝပရိယတိဗေဒံသမတိသာသောဂါရာဤနတိဥတော်ဘုရားဟောကြားသောကြောင့်မကန္တရာဝါကြမိဟုတ်ပြီဘုရားကြားလို့ဟောတော်ပြီဘုရားကမိတော်ဝါကြလို့ဒီသေသနာသာသနာကရာဗေဒံသာသောဂါရာဤအနတိဥတော်ဘုဟုကြားခဲ့သောကြောင့်မကဝါကြမိဟုတ်ပြီသိပြီအဲ့တော့ဆိုရှင်းသွားပြီနော်ကာကြီးမှာစလုံးတက်အောင်ဘက်ခံတာဝဲကြ။ကာကြီးဝဲကြကြံတက်ပြပါတက်တက်ပြီပေါ့။ဒေသနာသာသနာကထာပိဒံပထမကထာရဲ့အနက်ကိုပြပြီးတဲ့နောက်ပရိယာကြီးပိဒံတံပတ်တင်စတဲ့ကာထာရဲ့အနက်ကိုပြတာဟုတ်လား။အဲဒီမှာလည်းအရင်ဆုံးပရိယာကြီးပိဒါကိုအရင်ပြတာပရိယာကြီးပိဒံတံပတ်တဲ့ဟုတ်လားတံပတ်တည်းရဲ့အကျေကနော်မပြောမှာအခုကပရိယတိပေဒပါတယ်ပရိယတိပေဒတော့မှအလကတိပမာပဲရှိသေးတယ်နိတရဏထပရိယတိလို့သေးတယ်ဘာနာဂရိကပရိယတိလို့သေးတယ်အရာဒီပြီးတော့မှတံပတ္တိဝပ္ပတိတို့ရဲ့အကျေလာမာပြနော်လာမာ
တခါခဝဲမှာစာလုံးတဲ့အောင်ငါပြလဲပါဦးဟာပေါ့ပြီနော်ကာကြီးကလည်းစာလုံးဒီပေါင်းလိုက်တာပြခံတာပဲじゃနော်အဲ့ဒီအပေါင်းထဲမှာပြန်စိတ်ခဝဲထိုးတွင်ခဝဲမှာစာလုံးတဲ့အောင်တော့ကြာလို့ဒီသူရင်ခဝဲမှာစာလုံးတဲ့အောင်ဝါကြလို့ဒီစီဝီတော်ပြည့်တိဘေတော်ကြီးခကြီးဝါကြနိုင်ငုံချင်းတော့ခကြီးဝါကြနိုင်ငုံချင်းတော့နဲ့ကိုတရားပြင်ချက်ပြဖို့ကြောင့်ဝိဓာရဝါကြံပြီ။ဟုတ်ပြီတိတောပရိယတရားကိုချက်အဲတိဗေရောပရိယတိဗေရောကိုချက်တာပါ။တော့ခါဝေကြထားဝေ။ခါသာသောဝါကြံတို့ဟူတော်ပြီ။ဒုက္ခကုကြောင့်ဒုက္ခသတ္တဝေကြတော်ထားဝေ။ဒုက္ခသတ္တဝါကြံတို့ဟူတော်ပြီ။ကာကြီးဝါကြံသည်ဝန်ကြီးသောနတ်ကိုပြခဲ့သောကြောင့်ဒီမှာဝါကြံပြီ။အေးဟုတ်ပြီဟုတ်ပြီဟုတ်ပြီ။တိဝိတော်ပရိယတ္တိပေတော်ကိုတိတောပရိယတ္တိယောလက္ခတုပမနိတရဏတပဏဂရိယပရိယတ္တိတိဆိုတော့တယုတ်ကိုသုံးပါးပါသုံးပါးလည်းမသိဘူးเนาะသုံးပါးရှိတယ်လို့ပြောတယ်ဒီသုံးပါးကဘာလဲတပည့်ခါဝေဝကြလေးတင်မယ်ကြံကြလိုက်ပါဗျာသောရဏဘုဆာသောရဏရိုးရိုးပဲတက်လိုက်ပါအရှင်အရှင်ရဂရာဆရာဆရာကြီးကာကြီးဝါကြဖြင့်သုံးပါးကုံတော်ပြည့်တိဗေဒတို့ကိုပြသုံးပါးကုံတော်ပြည့်တိဗေဒတို့ကိုဟုတ်သုံးပါးကုံတော်ပြည့်တိကတို့၌သုံးပါးကုံတော်ပြည့်သုံးပါးကုံတော်ပြည့်တိကတို့၌သုံးပါးပြည့်သို့နေယူခြင်းနေယူခြင်းအပြားနေယူခြင်းအထူးပြားတို့ကိုသူပြောနေယူခြင်းအထူးပြားကိုမှားကုန်ဤဟုဧကုဧကုနေယူခြင်းအထူးပြားကိုမှားဤဟုအပြားပြင်ပြတော်မူ၏ဟုတ်ပြီသုံးပါးပြားဤသို့သင်ခြင်းအထူးအပြားကိုထင်ရှားအောင်ချက်ပြတဲ့သည်မဟုတ်ပါလောသုံးပါးပြားဤသို့သင်ခြင်းအထူးပြားကိုသင်္ချာကြာကြာမည်သည်မဟုတ်ပါလောသုံးပါးပြာဤသို့ယုံကြည်အပြားဟူသည်ပဲပါနိသုံးပါးပြာဟူသည်သုံးပါးပြာဤသို့သင်ယူခြင်းဟူသည်သုံးပါးပြာဤသို့သင်ယူခြင်းဟူသည်ပဲပါနိဟုတ်ပြီဤသို့သရဏဝဲဤသို့သောဘုသောနာဝသောဓာခြင်းကလူဤသို့သောတာကရာတရားသည်ခါသာဘောဝါကြာခါဂွေဝကြာဝမေသာဝိဇ္ဇာဟုမေတ္တောမူ၏ဟောဘေခရံတခဏခုနပါတိဝိတော်ပရိယတိဝိတော်တိဝိရဆိုတာပြောတာလေတဲ့တယုံမေးတာနော်သုံးပါးလို့ပြောတယ်အဲ့ဒီသုံးပါးကပါလေသောရဏဘာရှိရဲ့ဆက်လက်ပြတော့ကြဟမ်ဝိထာရအချင်းငုတ်ချင်းတာကိုထင်ရှားအောင်ချက်ပြတော့ကြဝိထာရဝကြလို့ပါအဲ့ဒါကိုမှကံငယ်စားတဲ့ဝါကျနဲ့ပြန်ချက်ပါဗျ။အဲရောက်ထိုတဲ့ကံငယ်ကကြီးကစာလုံးဝဲကြတို့ဒီတော့ချောက်စာလုံးဒီအာဂမတန်ဒီလက်တိတန်တာတို့ကသောရဏတက်လို့သောရကတက်လို့မရတာရှင်ဘဝကျနဲ့ရှင်လိုက်ရတော့သူလည်းပဲဝါကျဒီမှာထည့်လို့ရတယ်။ထိုတဲ့တဲ့တော့ဟာထိုတဲ့ကံငယ်ကကြီးသာကံငယ်ကကြီးငါဝါကြတော်သည်ဇာလုံးဝါကြတော်တော်လေးကံငယ်ကကြီးငါဇာလုံးဝါကြတော်သည်သာဝေဝါကြကိုအာဂုမာရိယကြီးဩတော့တိတော့တေလောက်တယ်မကွယ်ဇာလုံးကတတ်တတ်သွားရင်ကအာဂုံပါဠိအခုကကံငယ်စတာဟဲ့အာဂုံပါဠိမဟုတ်သေးဘူးအာဂုံပါဠိမဟုတ်တယ်ထင်မှအာဂုံပါဠိကိုရောထည့်ရင်သူလည်းပဲဟောကြတယ်မှပါသွားတယ်ဆိုကြောင်ပြောတာစာလုံးတတ်တတ်ဆိုရင်ဒါအာဂမတန်လီကရဏဟဲ့ပစာလုံးတတ်တတ်မဟုတ်ဘူးကကငယ်စားခွဲတာအဲ့လိုဒီချောင်းတော့အာဂမပါဠိဟာသူ့ရဲ့တန်လီရနဲ့တွဲလိုက်ရင်တန်လီရနာမည်ထဲမှာပါသွားတယ်နော်ဒါလေးဒီချာသူတွင်ကငယ်ကကြီးငါစာလုံးဝါကြလို့ဒီဟုတ်ပြီဘာဝေဝါကြနိုင်ငုံချင်းတော်တဲ့ကိုအကြာပြည့်ချက်လာတော့တော့ဝိဒါရဝါကြပြီဟုတ်ပြီတိဝိတော်ပရိယတိပြီးတော့ခါခွင်းနဲ့ချက်ဗျာခါခွင်းနဲ့ချက်တော့လေဒီသုံးပါးဆိုတော့ဘာမှမသိရသေးတဲ့အတွက်ကြောင့်မို့ပြန်ပြီးတော့ပฏิနေရတာရှင်ပြီးတော့ကောင်းငယ်စသည်ပြန်ပြီးတော့ချက်တယ်လေဆက်ပြရတယ်ဗျာနော်
ဒီလိုတော့၃ပါးကပါလဲဆိုတော့ခါဝေးကဟာ၃ပါးဟာဒါပဲကောင်းပြီအဲ့ဒီ၃ပါးမှာလက်ကတိဘုမပါပြောတာလဲပါပြည့်တယ်ဗျာတော်လာမှာပေါ့ဗျာတပြောပါခါထို့တွင်ခါငယ်ခါကြီးငါဇာလုံးဝါးကြတို့သည်ခါဝေးဝါးကြ၌ဘုံမြင်သောတန်ကိုအတရားဖြင့်ဆက်သွားသောကြောင့်ဝိဒါရဝါကြမိ။ဟုတ်ပြီ။ဟောကြောင်းတော်ရဲ့။ကိုယ်ကနေသာသောဝါကြလို့တော်ရေ။သာဝေဝါကြသည်။ဘုံကြီးသောတဲ့ကိုကြားခဲ့သောကြောင့်သိရဝါကြမိ။ဟုတ်ကျင်သောတဲ့ကိုကြားခဲ့သောကြောင့်။ဘုံကြီးသောတဲ့ကိုကြားခဲ့သောကြောင့်သိကေသာဝါကြမိ။ဟုတ်ပါဗျာ။ကဲစောရဏရေလိုတက်မယ်ဗျာ။ဘုရားကွဲရင်တက်တတ်ပြီလေကွာ။ဘုရားကွဲသွားရင်ဘာခဲ့တော့။ကံငရနဲ့စာလုံးထိခြုံပြီးတော့အကုန်လုံးကိုခြုံတတ်တာနော်။ဉာဏ်ကဗျာဗျာလေးခါဝေဝါကြခြင်းပရိယတိပရိယတိတို့သည်သုံးပါးပြခြင်းဟုအညာဖြင့်ပြဆိုတော်မူ၏။အေးသင်ရအလို့ပါဠိတော်ကြီးဆိုရရ။ဉာဏ်ကဗျာဗျာလေးခါဝေဝါကြခြင်းသင်ရသောပါဠိတို့သည်သဗ္ဗတုပမာမိတ္တရဏတ္ထဘဏ္ဍကာရိယပရိယတိအခြင်းသင်ရသောပါဠိတို့သည်အနာဂတုပမာနေတရဏတာအနာဂတိကပိယတိအဖြင့်သုံးပါးပြရှိဟုသုံးပါးသုံးပါးရှိပုံဤဟုသုံးပါးရှိပုံဤဟုအခြင်းအပြင်ပြတော်မူ၏ဟုတ်ပြီသုံးသုံးပါးတို့ဤအကျေကိုသင်ကြအောင်ကျပြလိမ့်မည်မဟုတ်ပါသောဟုတ်ပြီဝိထာဟိမအစိတ်ပြမိဘာဝကြခုံနေရပါမဝါနေတယ်အမြင်အာဝါအာဝါတက်တာပြန်လို့ဝါမယ်တော့အာဝါလို့ကြည့်ပါဦးနာဂရူပမှာအယတိအကျေကိုဟုတ်ပါလေတုံကိုလုံးတာအရင်တာမမင်းဦးလေဆံမတက်တက်တိကျလာမယ်လေဘာသုံးပါရှိတယ်တန်သုံးပါလုံးမေးအောင်မလဲသုံးသုံးသုံးပါသုံးသုံးပါကုန်တော်သင်ကြီးလို့ဤအကျေကိုသင်ကြအောင်ကျေပြသည်ဒီမဟုတ်ပါလို့ဟုတ်ပြီဝိထာဟိမအစိတ်ဖြာမေးပါဝကြခုံနဲ့တိတ်တော့ဒီကသုံးခါမေးပါအဘယ်သို့သင်ယူခြင်းဒီအလကတုပမာမိပါသနည်းဘယ်သို့သင်ယူခြင်းဒီနိတရဏထာမိပါသနည်းအဘယ်တို့တင်ယူခြင်းဒီဘာနာဂာရိကပရိယမိပါသနီအဲ့လိုလို့ပါပဲဝိထာဟိမာအစိတ်ဖြာမိပါဝကြကိုနေတရဏထနဲ့ဘာနာဂာရိယပရိယရဲ့နောက်ဝကြချက်မှာလာမှာဒါမဲ့တရားစပြီးတော့လှမ်းပြီးတော့ခြုံပြီးတော့မေးထားတာတယုတ်ချက်ဝိထာရဆိုရင်ဝိထာဟိမာအစိတ်ဖြာမိပါဝကြကိုသုံးခုချင်းသုံးခါမေးပါတဲ့နောက်အခြေကနောက်မှလာမှာဖြစ်ပင်မဲ့ဧကံဖြေမှာဖြစ်တဲ့ကြောင့်မလို့ဒီအစားပြောပြီးတော့မိထပါလို့ဘယ်ဘယ်သို့တင်ယူခြင်းဒီလာကတုပါမပရိယတိမိပါသနီဟုတ်ပြီအဘယ်သို့တင်ယူခြင်းဒီနေတရဏတ္ထပရိယတိမိပါသနီဟုတ်ပြီအဘယ်သို့တင်ယူခြင်းဒီအနာဂါရိကပရိယတိမိပါသနီဤသို့သောရဏဝေကြည်သောကြောင့်သောရဏဝေသောရဏခြင်းအားလူကြီးတော်သောတာပ္ပရာဇာသည်ခါငယ်ခါကြီးခါငယ်သာသောဝကြတော်မေခါငယ်သာသောဝကြတော်ကိုမင်းတို့တော်မူ၏ဟုတ်ပြီဤသို့သောရဏဝေဤသို့သောရဏဝေသောရဏခြင်းအားလူကြီးတော်မူသောအတ္တပ္ပရာဇာသည်အလက္ခတုမပရိယတိကိုရှိဥသာချဲ့ပြလို့ရကတိုက်တော့ထဲ့ပါရမယ်ဗျ။ကျန်တဲ့ကူကလမ်းမလာပါလေ။တော့ဒီလိုဆိုနောက်ပိုင်းတော့ကြောင့်သုသောနာဘုသောသာဘုသောနာဘုသောရာဇင်္ဂါလူကြီးတော်ဝါဒကရာဆရာသည်အလကတိပမပရိယကိုရှိဥသာချဲ့ပြလို့ရကအလကရူပမပရိယတိကိုရှိဥသာချဲ့ပြလို့ရကကံမဲ့သတော်ကံငယ်သာသောဝါကြတို့ကိုမိတ်ဆိုတော်မူ၏။အေးကံငယ်ဆာလုံးထီအောင်လေးဝဲကြလုံးပဲ။ဒီပဲပြန်ကမခက်ပါဘူးပြန်တဲ့။ဆရာကလာဆရာဆရာသည်ခါဝေမကြသည်သင်ယူသောပါဠိတို့သည်လာကရူပမှာဒိဋ္ဌရဏတာဘာနာဂရိကပိယတိအပြင်ကောမကြီးဘုံဤဟု
အတရားမြင်ပြတော်တော်မူ၏ဟုတ်ပြီဘုဂမတို့ဤအခြေကိုသင်ကြားအောင်ကျမ်းစာတည်မို့ပါတော့ဟုတ်ပြီအဘယ်သို့တည်ယူခြင်းသည်အလားတူပါပါပရိယတိဤပါသည်အဘယ်သို့တည်ယူခြင်းသည်ဒိဋ္ဌရဏတာပရိယတိဤပါသည်အဘယ်သို့တည်ယူခြင်းသည်ဌာနာဂါရိကပရိယတိဤပါသည်ဤသို့သောတရာပဲကြည်တော်သောကိုသောတရာဝသောနာခြင်းအားလို့ဤတော်မူသောတရားဆရာသည်သာဂတုပမပိယတိကိုကျေဥစွာကျေပြလို့ရကားဘာငင်သာသောဝါဒလို့ကိုမင်းတို့တော်မူ၏ဟုတ်ပြီဗျာချုပ်ငုံလိုက်တော့တိတ်တော့ရှိတဲ့အတိုင်းသုံးကမေးလိုက်ပါတယ်နော်သုံးကမေးလိုက်မယ်အခုဖြေတာကပထမပရိယတိရဲ့အကျေပဲရှိပါသေးတယ်ဒုတိယတတိယပရိယတိရဲ့အကျေမပါသေးတဲ့အတွက်လကတုပမပိယတိအကျေကိုရှေးဦးစွာပြလို့ရကခန်းငယ်ကာကြီးငါစာလုံးဝကြတော်မိတ်ဆိုတော်မူ၏ဒါထပ်ပနာကကိုမပရိယတိ၃ပါးဆိုကြတော့၃ပါးလုံးကိုအာဘောလုပ်တယ်၃ပါးလုံးကိုပဲပု္ပ္ပာလုပ်တယ်ဘယ်တိလကတုပမပိယတိမိပါသည်အာဘယ်တိနိဒရဏတပိယတိမိပါသည်အာဘယ်တိဘေနဂရိကပိယတိမိပါသည်ဆိုတော့၃ပါးလုံးပေါ့မေးတယ်ဟုတ်လားနောက်ကြမှာဒီလိုဆိုရနာခြင်းကလိုချင်အောင်သူအတ္တကတာရှိရသည်ရှေးဥသာအလကတုမပရိယတိကိုချဲ့ပြလိုရကကာငေကခြင်းကစာလုံးဝကြောင်းမိတ်ဆိုတော်မူ၏ဒါသုံးခုလုံးကိုမိသုံးခုလုံးနဲ့အာဘောလုံးအဲ့လိုတက်တာဟာကာငေကစာလုံးထီအောင်ကနေတရဏတာနဲ့မဆိုင်သေးဘူးပဏ္ဏဂရိကပရိယတိနဲ့လည်းမဆိုင်သေးဘူးအလကရိပမာနေတာဆိုင်နေဆိုရင်ကဲအလကရိပမာတတ်တက်ကိုကြည့်ပြီးတော့နောက်တနည်းတက်လာ哦ဆက်ကြရနော်ဆက်ကြရဒီလိုလေးရတယ်ဒီလိုလေးရတယ်ဟောလို့မေးရင်ဟောလို့ဖြေခြုံငုံပြီးတော့မေးရင်ဟောလို့ဖြေသာမန်အပြင်မေးရင်အဲ့လိုဖြေကြရဘုရားပါပထမအာရသာမန်အပြင်မေးသာမန်အာသာဖြေခဲ့တာပြီးတော့နောက်ဆုံးအဆုံးတက်ကြတော့သုံးခုလုံးချက်တာမဟုတ်သေးတဲ့အတွက်ပထမဆုံးပဲချက်တာလို့ပြောဘွာအလကရိကိုမပြရခြင်းရှေးဥစွာချက်ကြလျာကတော့ဆုံးကြခံရတယ်မလားနောက်ဟာကျတော့စကလေးကသာလကရိကိုမပြရတံမျိုးပဲကံတော့မှာလောက်အရှင်ရကရာဆရာဆရာသီးအဝိဝါကြပြီတပနာတော်သူရှိတဲ့တန်ထအဝိဝါကြပြီဒီကတော့ပါဠိလိုသည်နာဂရူပမနေတဲ့အနာဂတ်ဥပမာနေတရဏတာဘာနာဂာရိကပရိယတိအပြင်သုံးပါးရှိကုန်၏ဟုပြတရားပြင်ပြဆိုတော်မူ၏ထို၃ပါးတို့တွင်ထို၃ပါးတို့တွင်အလကတ်ဥပမာပရိယမိဘုံကိုတင်ရှားအောင်ချက်ပြသင်သည်မဟုတ်ပါလောထို၃ပါးတို့တွင်အနာဂတ်ဥပမာပရိယတိမိဘုံကိုသင်ကြောင်းကျေပြသည်ဒီမောပါလို့အဘယ်သို့တင်ယူခြင်းဒီလက်ကတူမှာပြည့်ရတိမိပါသနီဒါသူ့ဟာသူခွဲထုတ်ပြီးတော့မှာအလကတူမှာတစ်ခုတည်းပဲအာဘလုံးတယ်တစ်ခုတည်းပဲမေးတယ်ပထမတော့ကသုံးခါနော်သုံးခုလုံးပေါင်းအာဘလုံးတယ်သုံးခုလုံးခါပြီးတော့ပု္ပ္ပာလုံးတယ်နော်နောက်မှအဲ့ဒီမှာတစ်ခုကိုဆက်ထုတ်ပြီးတော့ပြောလိုက်တာအခုကကျတော့စကလေးကစလက်ကတူမှာတစ်ခုတည်းပဲကြည့်တယ်ဘာလို့လဲခါငယ်ကစလုံးကြီးကလက်ကတူမှာဆံရပဲပြတယ်နိဒရဏထာနဲ့ပါမလို့ဆိုင်နေတယ်ဟုတ်မလားလောက်ညရာကရာဆရာဆရာသည်တွားမင်းမှာပေါ့ရာခါငယ်ကကြီးငါစဟောကြတော်ဓမ္မမောခါငယ်စတော်ဝဲကြတော်ကိုထပ်ပနာမှန်ကန်စွာထား၍သောရဏတက်ပြပါတွားမင်းမှာနော်ကောင်းငယ်စတော်ဝဲကြတော်ထပ်ပနာမှန်ကန်စွာထား၍သောရဏတက်ပြပါအဲတော့ဆိုတော့စတော့၃ခုရှိတယ်လို့ပဲ၃ခုတော့မှထပ်ပနာထားမှာပဲမေးတဲ့အခါကျတော့မှတခုတည်းခွဲထုတ်ပြီးတော့မင်းမဲ့ဘုရားခွဲထုတ်ပြီးတော့အာဘော်လုံးမဲ့ထပ်ပနာမှန်ကန်စွာလို့မေးလိုက်ပြီမဲ့ထားမှာကတော့၃ခုလုံးပဲထားမှာပဲအာဘောနဲ့သောရဏလုတ်တဲ့အခါမှာတော့ပထမဆုံးဖြစ်တဲ့အလကတိပမာကိုချဲ့ပြတာဖြစ်တဲ့ကြောင့်အလကတိဥမာပရိယမိဘုံကိုထင်ရှားအောင်ချက်ပြသိသည်မဟုတ်ပါလောအဘယ်သို့တင်ယူခြင်းဒီလကတိဥမာပရိယတိမိပါသနေဤသို့သောရဏပဲဤသို့ကြောင့်သောရဏဝသောရဏခြင်းကားလို့ရှိတော်မူသောအတ္တပဒါစီယတိကငယ်စသောဝစ္စရောမေဟာလားအဲ့လိုဝိထာရဝစ္စရမှာတယုတ်ကိုချက်တဲ့ဝိထာရဝစ္စရမှာတွေ့တဲ့အခါအဲ့လိုသုံးသပ်ပုံလေးကိုတာမန်သုံးသပ်ခြင်းဝိသေသသုံးသပ်ခြင်းဖြင့်
တတ်နိုင်လေလို့စိတ်ထမှာသဘောပေါက်ပြီးတော့ဉာဏ်လေးနဲ့သိကြမှတ်တာလေနော်မှတ်ထားလေဆရာကြမယ်အဲ့လောက်တော့ဒါလေးမှတ်လို့ရတာပေါ့ဗျာဒီလောက်ကလေးတော့အပြော့ပေါ့ဗျာနော်ဗျာဟုတ်တယ်တခါကံငယ်ကကြီးငါစားလေးဝကြတော့မှအတိဒီနာမယ်ပေးရလဲအောင်မယ်အတိဒီနာမယ်ပေးရလဲအောင်မယ်အဲ့တော့ကံငယ်ကကြီးငါတောင်းဝကြကခါခွေးကိုဝါခါခွေးနဲ့အလကတိပမာကိုချဲ့ပြရဲ့ဝိထာရဝကြတဲ့ကံငယ်ကကြီးငါစားလေးဝကြကခါခွေးကိုချဲ့ပြဝါခါခွေးမှရှိတဲ့အလကတိပမာဆိုတဲ့ပရိယတ်ဒီတမျိုးတွေကိုချဲ့ပြတယ်လို့မှချဲ့ပြတယ်ဝိထာရဝကြတက္ကကံငယ်ကကြီးငါဒီဝိထာရတဲ့မှာအဂမတ္တလေးလေးကိုခဏဖြုတ်ထားလိုက်ကံငယ်ကကြီးငါတောင်းဝကြကြီးခွဲဟုတ်ကံငယ်နဲ့ကကြီးကရာရဲ့အတွင်းစကားဆိုပါဘူးကြလေအာနိယပါဟုတ်ကဲ့ငါကအရန်ရဲ့အရန်ရဲ့မှတ်တမ်းမှတ်တဲ့စကားမလို့နိယမဝါကြပါအာနိယမနိယမစုံတော့ဥဒမဝါကြပါဟုတ်ပြီခွဲလိုက်ပါဦးဗျာဒုက္ခငယ်ကကြီးငါဝါကြလို့တွင်ဒုက္ခငယ်ကကြီးငါဝါကြလို့တွင်ကငယ်ကကြီးဝါရကငယ်ကကြီးဝါကြလို့သည်သာသနာပင်မဲ့ကြသောကြောင့်ပါသတ္တမသိသောနတ်ကိုပြသောကြောင့်အာနိယမဝါကြပြီ။ဘာဝါကြပြီ။သာသနာပင်မဲ့ကြသောကြောင့်ဒီမသရာဖြင့်ဘာဝါကြသည်ဒီမသရာပင်မဲ့ကြသောကြောင့်ဘာသတ္တမသိသောနတ်ကိုပြသောကြောင့်ဒီမဝါကြပြီ။ကာငေကာကြီးငါဝါကြလို့ဒီ။ကာငေကာကြီးငါဝါကြလို့ဒီ။အာနိယမနိယမနှစ်ပါးဆောင်သောကြောင့်အာနိယမနိယမနှစ်ပါးဆောင်သောကြောင့်ဩဓမ္မဝါကြပြီဟုတ်ပြီပြန်ခွဲကြည့်ပါဦးဘုရင်ကာငယ်ဂါကြီးဝါကြတို့သည်ဇာတရာပင်မဲ့ပြသောကြောင့်ဘာမတမအသိသောနတ်ကိုပြသောကြောင့်အာနိယမဝါကြပြီဘာဝါကြသည်ဤမာတရာပင်မဲ့ပြသောကြောင့်ဘာတမအသိသောနတ်ကိုပြသောကြောင့်မြေမဝါကြပြီဟုတ်ပြီဟုတ်ပြီဟုတ်ပြီကံငယ်ကကြီးငါဝကြရသည်ကံငယ်ကကြီးငါဝကြရသည်အာနိယမနိယမနှစ်ပါးကုန်သောကြောင့်ဩဓမဝါကြပြီဟုတ်ပြီဩဓမဝါကြတက္ကခံငယ်နဲ့ကကြီးမှာကာကြီးခွဲရအောင်မှာကာကြီးကခံငယ်ကဒုက္ခိတောချဲ့ပြတာမကောင်းသဖြင့်သိင်းတယ်မကောင်းသမဲ့သိင်းတာပဲလို့သင်တာပြောတာလေဥပါရံပါတိဟေတုပရိယဘုဒ္ဓမကောင်းသဖြင့်သိယူပုံကိုထင်ရှားအောင်ချဲ့ပြတယ်ကာကြီးကြီးကာငယ်ဤဝိထာရပြန်တော့ကာငယ်စားတဲ့ဝိထာရပြောတာကခါခွေးကိုချဲ့တာခါခွေးကိုချဲ့တော့ကာငယ်ကစားပြီးတော့လေးဝက်ကြသည်ဝိထာရအခုကာကြီးကြတော့ကာငယ်ကိုဆက်ပြီးတော့ပြန်ချဲ့ရလားသူကချဲ့ရနော်ခါခွေးကကာကြီးကိုချဲ့တယ်ကာငယ်စားတဲ့ဟိုကြကခါခွေးကိုချဲ့တယ်အဲ့ဒီမှာလဲကာငယ်ကိုမှကာကြီးကပြန်ချဲ့ပြန်ရောဗျာချဲ့ပြန်ရောဗျာအဲ့ဒါဆိုရင်တိုင်ကိဝိတပရဏထုံးစကားဆုံးမှာထောဝဲကြဝိထာရချီတာဆိုတဲ့နိယာယကံငယ်ကသင်္ခေပငါကနိကောကာကြီးကဝိထာရလို့ရင်းရင်ဖြစ်တာဟောဗျာကထာအာနိယမနိယမရရအိမ်မကိုကြည့်ပြီးတော့ခွဲပြီးအခုကကာကြီးကိုပြေးဖို့ကာကြီးကဒုက္ခိတာကိုချဲ့ပြတာမကောင်းတဲ့ပြင်တင်တာဟာဘာပြောတာလဲဆိုတာလေးကိုရှင်းပြကဲပြလဲဖိုးတွင်ကံငယ်ကကြည့်လို့တယ်ဖိုးတွင်ကံငယ်ကကြည့်လို့တယ်ဖိုးကံငယ်ကကြည့်ဝါကြတို့တွင်ဗာဒီဝါကြသည်ကံငယ်ဝါကြကံငယ်ဝါကြ၌ဘုရင်တော်တဲ့ကိုအကြအပြင်ကျေသာသောကြောင့်ဖြစ်လာတာဝါကြသည်ဟုတ်ပြီဖိုးကံကြည့်ဝါကြဟူသောသည်ကံငယ်ဝါကြသည်ဘုရင်တော်တဲ့ကိုကြားပေးသောကြောင့်သင်္ကေပဝါကြသည်ဟုတ်ပြီသောရဏယောတက်စမယ်မကောင်းသဖြင့်တင်ယူအဲ့ဤကိုဆို၏မကောင်းသဖြင့်တင်ယူဘုံကိုထင်ရှားအောင်ချဲ့ပြတင်တင်မဟုတ်ပါလောအဘယ်သို့မကောင်းသဖြင့်တင်ယူပါသနည်းတော့မေးလိုက်ဒါသောမနာဖြစ်သွားတာပဲဘာခဲ့လဲဟုတ်လားဇေရကရာဇာဇာတိခံနေပါကြခြင်းမကောင်းသဖြင့်တင်ယူဤဟုကြသောအဲ့
ကောင်းသမီးတင်ယူခဲ့ရှိဟုကျင်ရပြန်တရားပြန်ပြဆိုတော်မူ၏ကောင်းသမီးတင်ယူဖို့ကိုထင်ကြအောင်ကျင်ရတဲ့ဒီမောပါလို့အဲသူ့မကောင်းသမီးတင်ယူပါသည်ဒီသူသောရနာဝေကြီးတော်ကြောင့်သူသောရနာကိုနာကျင်ကလူကြီးတော်မှာဒါကရာဆရာသည်ဘာကြီးဝါကြဟုမေးဆိုတော်မူ၏အဲ့ပါဗျာဒုက္ခိတောဥပါရမရိဟေတုပရိယာဘုရားတို့ ထင်ရှားအောင်ချဲ့ပြတာပါဗျာမကောင်းသဖြင့်သင်ယူအာယူဆိုရဲမကောင်းသဖြင့်သင်ယူဘုံကိုထင်ရှားအောင်ချဲ့ပြတဲ့ဒီမဟုတ်ပါလို့ဘယ်သူမကောင်းသဖြင့်သင်ယူပါသနည်းဆိုပြီးတော့ဟုတ်လားအဲ့ငါရတော့ရှင်းပါတယ်ငါဘာဝကြပြောလဲအေးငါဘာဝကြလဲအနုမညာနာငါဘာဝကြဒီကမ္မဝါကြပါရှင်ဗျာအေးဒီကမ္မကကုဏဝိဒါတာသဘောလေးနဲ့ရှင်းပြောတာ ญาณิอัญญีนิกมะโลไม่ต้องรอพวกบาวะจารุนิยมะวาจาวาใช่มั้ยนิยมะโซก็ตลอดแล้วตลอดแล้วบาวเจียญาณะกะราเสียเสียดีกาเงกาจีวาจารุภิญนิยมะวาจาวะอะอะนิยมะกาเงกาจีวาจารุภิญอะนิยมะโหปะอะนิยมะโหปะสุรองวีอะนิยมะดิอะนิยมะดิอะนิยมะดิ အာနိယမသည်နိယမသည်မငယ်ကောင်းရာသည်မဟုတ်ပါလောအာနိယမသာရှိဟုသောအာအာနိယမသာရှိဟုသောနယောဟာသည်မဟုတ်ပါလောအာနိယမကိုလေအာနိယမကိုဒီပြသို့သင်သည်မဟုတ်ပါလောဘာယန္တနာယဟုတံကဲ့သို့နိယမမငယ်သောအာနိယမရှိဟုသောနယောဟာသည်မဟုတ်ပါလောဘာယန္တနာယဟုတံကဲ့သို့ နိယမဟုမငယ်သောအာနိယမသာရှိအာနိယမဖြစ်ရသည်မဟုတ်လားအာနိယမဖြစ်သည်ဟုသောနေရသည်မဟုတ်ပါလားအာနိယမဖြစ်သည်ဟုသောနေရသည်မဟုတ်ပါလားမရှိလေးကအဘောလို့စမ်းတယ်မေအာနိယမသည်ဗလားဆရာဆရာသည်တော့ကောလဲဆရာကောလဲနိယတာကရာတရားဆရာသည်ကာငယ်ဂါကြီးဝါကြတော်ဖြင့် အာနိယမဟုပြသို့တော်မူ၏ဟုတ်အာနိယမသည်နိယမနေမသိမောင်ရာသည်မဟုတ်ပါလောဟုတ်ပါအာနိယမသာရှိဟုသောနယောရာသည်မဟုတ်ပါလောဟုတ်ပါဘာနိယမကိုဒီပြသို့သင်သည်သည်မဟုတ်ပါလောအဲဒီလေးကိုဒီတော့ကအာဘလိုလို့လို့စေနောက်ဟာကြတော့နောက်ကစာလုံးကယန္တနာယဟုတ်တန်ရှိနေတာဟုတ်ဟောယန္တနာယဟုတ်တန်ကတော့နိယမကိုမငယ်သောအာနိယမဖြစ်ဟုသောနယောရာသည်မဟုတ်ပါလော ပါယန္တနာယဟုတံကဲ့သို့နိယမမငယ်သောအာနိယမဖြစ်ဟုသောအနယောရာတိမဟုတ်ပါလောဟုတ်ပါဗျာနိယမကဘယ်ပါနေနိယမကဘယ်ပါနေဒီလိုသောတနာပဲကြွရောဘုသောတနာသောတာခြင်းကလူကြီးတော်မောတာကရာဇာတိ အာဝါကြဝေမေသူတော်မူ၏ဟုတ်ပါဗျာကဆာလုံးဝါကြနာမပဲလဲမရဆာလေဝါကြသာသာလုံးဝါကြသည်တန်လဲရဟုတ်တာဝါကြနာမည်လေးမှတ်မိလားဟုတ်ပါသေးတယ်ကဆာသာလုံးဝါကြသည်ဟုတ်ပါလေဆိုဆိုဆိုကာသာသောဝါကြတို့ကိုအာဝမာရီယာအာကာကြီးမြေမမဆိုင်ဘူးဟာ စာလုံးလာလက်ကတိကမာဦးမှာပြတာဟာကာကြီးခါခွေးနေမမဆိုင်ဘူးဟာနော်နော်မညာလို့ပြိမယ်စာလုံးဝါကြသည်ဟာမာသာသောဝါကြသောဟုတ်ဟုတ်ဗန်းနေပါကြီးငါတောင်းဝကြတောင်းဝကြပဲဆိုင်နေစာလုံးဝါကြဆိုင်နာလေးကြီးရတယ်နော်ဆိုင်မသာတပနာသားလို့ရတယ်နော်စာလုံးဝါကြသည်ဂါဒီငါဝါကြတို့ကို အာဂမဓာနိကရဏဝါကြောင့်ဒီပထမဝါကြောင့်တော်ရေးဟိုသာလုံးဝါကြောင့်တော်ရေးဟာဂါဒီဃဝါကြတို့ဒီအာဂမပါရီယာပြင်ခံပြီးအောင်ပြုသောကြောင့်အာဂမဓာနိယဝါကြောင့်ဟုတ်တယ်အာဂမဓာနိကရဏလေးခေါ်တဲ့တာရကလေးခေါ်တဲ့နော်ဟုတ်တယ်ပြန်ပြောပါသာလုံးဝါကြောင့်ဒီဂါဒီဃဝါကြတို့ကိုအာဂမပါရီယာပြင်ခံပြီးအောင်ပြုသောကြောင့် အာဂမဓာနိကရဏဝါကြောင့်ဒီဟိုသာလုံးဝါကြောင့်တော်ရေးဟာဂါဒီဃဝါကြတို့ဒီ
ာဂမတရားဖြင့်ခံပြအောင်ပြုသောကြောင့်အာဂမဓမ္မိဝါအာဂမဓမ္မိယဝါကြမိဟုတ်ပြီထပ်ပနာထားရင်ကငကချင်းကတော့ဝကြလုံးဝချုံတတာနော်ခံငယ်ဝအနက်ကိုအထိပ္ပယ်ကိုခါကြီးကဥပါရမတိဟိတုထဲမှာသွင်းပြီးတော့ပေါက်ပြီးတော့တင်ခေပကိုဝိထာရထဲမှာပေါက်ပြီးတော့တမနာထားရတယ်ရှင်တဂရာဆရာဆရာကြီးကငကချင်းကဝကြတော့ဖြင့်ကဲ့ရဲ့နှိမ့်စလိုခြင်းသာသောအကြောင်းကြောင့်မကောင်းသဖြင့်သင်ယူအပ်ဤဟုအခြင်းအပြင်ပြဆိုတော့မကောင်းသဖြင့်သင်ယူအပ်ဤဟုအခြင်းအပြင်ပြဆိုတော့မူ၏မကောင်းသဖြင့်သင်ယူအပ်သောပရိယတိအလကတိမမမီဟုပြဆိုတော့မူ၏တာရကမပြကမယုံကြည်နိုင်ရသည်မဟုတ်ပါလောအခုတာရကမရှိကမယုံကြည်နိုင်ရသည်မဟုတ်ပါလောဒါနိညာပကရင်းဝဲကြပစ္စိကသောရဏတင်ဆိုတဲ့အတိုင်းဆရာကိုယ်တိုင်မြတ်ပြည့်ရဲ့တည်ဟိုသောနှစ်ယောက်ရသည်မဟုတ်ပါလို့ဆရာဒီကားကိုပယ်သွင်းယုံကြည်ရပါအန်ဒီဆိုရင်ရတတ်တာကိစ္စပြီးပါတာပဲပပခဲ့တယ်နော်ခန်းငယ်ကရင်ငါကိုပေါ့ရတယ်နော်ရှင်တဂရာဆရာဆရာဒီခန်းငယ်ကရင်ငါကိုကြာတော့ဖြင့်ကဲ့ရဲ့နေစစ်လူချင်းစားတော့အကြောင်းကြောင့်မကောင်းတဲ့ဖြင့်သင်ရတော့ပရိယတိလက်ကတိမမပြယ်မိဤဟုပြဆိုတော်မူသာရကမပြတ်ကမယုံကြည်နိုင်ရသည်မဟုတ်ပါလို့အကုသရကမပြတ်ကမယုံကြည်နိုင်ရခြင်းမဟုတ်ပါတော့ဆရာကိုယ်တည်းမြတ်မပြည့်ဝတိဟောသောနေရောက်ရသည်မဟုတ်ပါတော့ဆရာကြီးကဘယ်သို့ယုံကြည်ရအာအနည်းဤတို့သောရဏဝေရှိသောကြောင့်သာလုံးမဝကြကုန်မေတို့ပြီးတာပဲကွာအာဂမတံပြောတာဝကြမျိုးစက်ခွဲကြမ်းတက်တာဘာမှမခက်ပါဘူးနော်ကဲတော့ရနတ်ဘန်စာဝမရှိဘူးရတပတ်ခါကြောပါရဲ့